Mingawa, Kunaga lesson march and PHP blog project. Yeah, at a pine look here. No, immediately, you know, set up a pine TPV. Not the Kajan talk a little bit, no? Immediately, set up a pine alum and I switch, you know, a little bit pine satome. Okay, regional code in the chatome. Ama. Mana, for you to pin it, you know, immediately, set up a Oga, you know, in second, no, a blog on a copy. Hobby no? Now, CI lesson wale pure hebida, data type, so ye, salary, kisam shibi me, fine type. No, fine type, attitude no me, so ye, but Kusana les raw. The teacher is way a how piame. No, a how for the fine for running the piame. Hobby no? I think would have me a how piame. The yellow, I think of table swing to a how me, database got a gentle young. Nó cũng originalပြန်ထားပေးရเนาะအဲ့တော့ file type မှာအဲ့လေကျွန်တော်စဉ်းစားပေးရမယ်ဟုတ်ပြီအဲ့ကျွန်တော်အဲ့လိုပို့တော့ကျွန်တော်ဒီမှာခုနကဆွဲထုတ်တဲ့အပိုင်းเนาะအဲ့ဒီပြင်မဲ့ကောင်းတယ်ဆွဲထုတ်တယ်အောက်မှာဘာလို့မလဲဆိုတော့ကျွန်တော် edit လုပ်ဖို့အတွက် edit query ရေးမယ်ဟုတ်ပြီเนาะအဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ button ပြောင်းတာเนาะ edit blocks မှာပြောင်းတာအဲ့တော့ဒီကောင် copy ကူးလိုက်မယ် new attribute edit blocks မှာပြောင်းထားတယ်အဲ့တော့ဒီမှာif is a post method နဲ့ဖမ်းပြီးခင်ဘာကြောင့်လဲဆိုတော့ found နဲ့မှာ post method သုံးတာလို့ဘာနေလဲအဲ့လိုမဟုတ်တော့ဘူး edit block ဆိုရဲနေကိုပြီးခင် title ဖမ်းမယ်เนาะမှာ title attribute နေ title ဖမ်းမယ် category id မှာ category id ရှိပြီဒါ okay ဒါလည်းမှန်တယ်ပြီးတော့ block order block date เนาะ site ဖမ်းမယ်အဲ့ဒါပဲတစ်ခုကျွန်တော်စဉ်းစားမယ်အပိုင်းကဘာဖြစ်သွားလဲဆိုတော့ဓာတ်ပုံအပိုင်းဖြစ်သွားပြီအဲ့တော့ဓာတ်ပုံအပိုင်းကျွန်တော်ခဏထားလိုက်မယ်နောက်ပြီးတော့ဗာလဲ statusနဲ့ attribute ဖမ်းတယ်ဟုတ်ပြီအဲ့ဒါလည်းမှန်တယ်အဲ့ပြီး description description လည်းဖမ်းတယ်နော်အဲ့ဆိုမှန်သွားပြီကျွန်တော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်ဒီတစ်ကြောင်းကိုကတ်လုပ်ပြီးမှကျွန်တော်ဒီအောက်မှာထားလိုက်မယ်နော် date အောက်မှာထည့်လိုက်မယ်နော် status ရဲ့ description အဲ့တော့ဒီမှာတစ်ခုစဉ်းစားမှာခုနကျွန်တော်ပြောတယ်ကျွန်တော်တို့ပါတယ်ဆိုတော့ image နော် block image ဓာတ်ပုံ file ကကျွန်တော်အသစ်ထင်အဟောင်းဖြတ်မယ်ပေါ့နော်အဲ့တော့လုပ်ရမယ်အဲ့တော့ကျွန်တော်တို့အဲ့တော့မှာ connection စစ်မယ်ပေါ့နော် hit လာ$sign png block underscore image block image ဆိုတဲ့ဒီ power variable အနေနဲ့မှာ data ဝင်လာရင်တနည်းအားဖြင့်အသစ်ကိုရွေးလိုက်ပြီဆိုရင်နော်အသစ်ကိုရွေးလိုက်ပြီဆိုရင်ကျွန်တော်တို့မှာဘာလုပ်မလဲဆိုတော့အဟောင်းဖြတ်မယ် delete delete fine နော်အဟောင်းဖြတ်မယ်အဲ့တော့ query ကျွန်တော်ရေးမယ်$sign sql ဆိုရယ် favor တုံးတိဆောက်တယ် database ကဆွဲထုတ်မယ် sen/star from နော် database ကဆွဲထုတ်မယ်ဘယ် table ရလဲဆိုတော့ blocks table ကနေဆွဲထုတ်မယ်ဝယ်ဖေပုံမူဒီမှာလဲဆိုတော့ id နော် database id ဆိုတဲ့ column နဲ့အခုကျွန်တော်တို့ update လုပ်တဲ့နော် update လုပ်လိုက်တဲ့ id နံပါတ်မှာလေ edit id ထဲမှာ update လုပ်လိုက်မယ် id နံပါတ်ပါလာမှာအဲ့နဲ့တူတဲ့နေရာမှာကျွန်တော်တို့ဆွဲထုတ်မယ်ရမှာနော်ဟုတ်ပြီဆွဲထုတ်ပြီးဆို$sign ကျွန်တော်ဒီ data ဆိုတဲ့ variable လုံးတိဆောက်တယ် my sqli query function နဲ့ query ချိန်မယ်ပထမparameter က database connect ဒုတိယ parameter အခုရေးလိုက်တဲ့ query ဆက်ကြောင်းဟုတ်ပြီနော်ဟုတ်ပြီအဲ့တော့ဆွဲထုတ်မယ်ပြီးတော့မှကျွန်တော်ဘာ function သုံးလဲဆိုတော့$sign ESUN result ဆိုတဲ့ variable လုံးတိဆောက်တယ် my sqli vt spec so associate array function နဲ့ဆွဲထုတ်မယ်ဘယ်တွေကလဲ$sign data နော် query တွေကနေ database query associate array function နဲ့ထပ်ပြီးဆွဲထုတ်မယ်ဆွဲထုတ်လို့ရတဲ့ကောင်ကျွန်တော်တို့ကအမှပါလဲဆိုတော့$sign img name ပေါ့နော် img name ဆိုတဲ့ variable လုံးတိဆောက်ပြီးမှခုနကပဲ$sign result ထဲကနေရလာမယ် result ထဲရလာမယ်ပါလဲဆိုတော့ img image နော်ဒီမှာ column name image နော် database column name image အဲ့ဒါအဲ့ဒီမှာပါလာမှာလဲဆိုတော့ပြင်လိုက်တဲ့ data ရဲ့
ပြင်လိုက်တဲ့ ID နံပါတ်ရဲ့ file name ပါလာလိမ့်မယ်ဟုတ်ပြီအဲ့ဒါကကျွန်တော်တို့အဲ့ဒါ file path လမ်းကြောင်းဆင်မယ် file page path file path ဆိုတဲ့ variable နဲ့လို့ဆောက်ပြီးမှနော် images images folder ထဲမှာနော် images folder ထဲမှာပါရှိခဲ့ရင်လေဆိုတော့$sign img name နော် img name ရှိခဲ့ရင်နော် img name ရှိခဲ့ရင်ကျွန်တော်တို့အမှ if statement ဆင်မယ် if file exit file exit နော်အဲ့တော့ဗာထည့်ပြရလဲဆိုတော့ file path ကိုထည့်ပြရ$sign file လေး file file path ဆိုတဲ့ကောင်ထည့်ပြရတယ်နော်အဲ့တော့ဒီမှာ file path ဒီပတ်လမ်းကြောင်းနော်ပတ်လမ်းကြောင်း exit ရှိခဲ့တယ်ဆိုရင်ဟုတ်ခဲ့တယ်ဆိုရင်မှန်ခဲ့တယ်ဆိုရင်ပေါ့နော်ဒါပြောချင်တာနောက်က database က name နော် images folder ထဲမှာဒီ images folder ထဲမှာ database ကထွက်လာတဲ့ name က images folder ထဲမှာရှိခဲ့ရင် file exit ရှိခဲ့ပြီဆိုရင်ကျွန်တော် unlink လုပ်ဖြတ်မယ် unlink unlink function သုံးမှာဘာကိုဖြတ်မလဲဆိုတော့$sign file path ဆိုတဲ့ variable name ကိုကျွန်တော်ဖြတ်မယ်တနည်းအားဖြင့်တက်ပုံ file folder တွေကနေတက်ပုံတက်ဖြတ်မယ်နော်အဲ့ဒါပါလေအဟောင်းဖြတ်လိုက်ဆိုကျွန်တော်အစ်စ်ကိုပြန်သွင်းမရမယ်အဲ့တော့ဒီမှာအောက်ကနှစ်ကြောင်း copy ကူးလိုက်မယ်ကတ်လုပ်လိုက်မယ်နော်ကတ်လိုက်ပြန်အော်ဒီမှာတစ်ထည့်မယ်ဟုတ်ပြီနော်အဲ့လေကျွန်တော်အစ်စ်ကိုပြန်ထည့်ရွေးလိုက်တဲ့ file အစ်စ်ကိုဟုတ်ပြီဒါပါလဲဆိုတော့အစ်စ်ကိုရွေးခဲ့တယ်ဆိုရင်အဟောင်းကိုဖြတ်မယ်အစ်စ်ကိုပြန်ထည့်တယ်ဟုတ်ပြီအဲ့လိုမဟုတ်ခဲ့ဘူးဆို enlcs အဲ့လိုမဟုတ်ခဲ့ဘူးဆိုကျွန်တော်ဘာလုပ်မလဲဟောင်းပြန်ထည့်နော် insert insert o file လေး file insert o file ပေါ့နော်ဒီမှာ query မယ်ကျွန်တော်ဒီပေါ် query ပဲရေးလိုက်မယ်နော်ဒီပေါ် query ပဲ copy ယူလိုက်မယ်ဒီထိပေါ့နော်အဲ့ copy ယူလိုက်မယ်ဒီမှာလာထည့်လိုက်မယ်နော်အဲ့ဒီ ID နဲ့ညီရဲ့နေရာ block table ဆွဲထုတ်မယ် mysql function နဲ့ query နဲ့ကြောင်းချိန်ပေးတယ် fetch assoc နဲ့ function နဲ့ဆွဲထုတ်မယ်ဘာလို့လဲ image ဆိုတဲ့ column နဲ့ tempo ဆွဲထုတ်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်ဒီကောင်အဲ့ tempo ကျွန်တော်ပဲပြန်ထည့်ပေးလဲဆိုဒီ database တွေကိုပြန်ထည့်ပေးမှာအဲ့တော့ဒီမှာဒီတိုင်းဖြစ်ရမယ်နော် block image မှာဖြစ်ရမယ်ဒီမှာ block image နော်ပြောချင်တာကဘာလဲဒီကောင်အဟောင်းထည့်မဲ့ tempo ဒီကောင်ကျတော့ဗာလဲအစ်စ်ကိုထည့်မဲ့ tempo မတူဘူးเนาะဒီကောင်အဟောင်းပြန်ထည့်ပြီးမဲ့ variable နဲ့ဒီကောင်အစ်စ်ကိုပြန်ထည့်မဲ့ variable နဲ့အဲ့ဒါပဲထည့်ရလဲဒီမှာ block $sign block image ဆိုတဲ့ query ရတဲ့ထည့်တာเนาะအစ်စ်ကိုယူရင်ဒီကောင်ယူသွားဒီကောင်ယူသွားလိမ့်မယ်အဟောင်းမဲဆိုရင်အစ်စ်မယူခဲ့ဘူးဆိုရင်ဒီကောင်ယူသွားလိမ့်မယ်เนาะအဲ့ဒါဒီမှာလာထည့်မယ်ဟုတ်ပြီเนาะโอเคအဲ့တော့ကျွန်တော်အဲ့ဒါ file type အပိုင်းပြီးသွားပြီအဲ့ဒါဆိုကျွန်တော်ဒီမှာ insert query မဟုတ်တော့ဘူးဗာလဲဆိုတော့ update query ကျွန်တော်သုံးပြရတော့မယ်เนาะအဲ့ database ရဲ့ update query ကျွန်တော်ထားမယ် SQL ကိုသွားဒီမှာ plot ထဲမှာ SQL ကိုထားမယ်เนาะအမှားဗာလဲဆိုတော့ update button နဲ့လိုက် control A control C နဲ့ copy ကူ insert နေရာမှာထည့်ဟုတ်ပြီနော်အဲ့တော့ ID ကကျွန်တော် update မလုပ်ဘူး ID ကတူရှိနေမှာအဲ့တော့ ID ကိုဖြတ်လိုက်မယ်အဲ့တော့ category ID နော်အဲ့တော့ category ID ဆိုတဲ့ဒါရှိရ database ရဲ့ column တွေအဲ့ဒီကိုနောက်ကပါထည့်မလဲဆိုကျွန်တော်တို့ရဲ့ form တွေရလာတဲ့ ID ထည့်မယ် category ID ထည့်တဲ့နေရာမှာကျွန်တော် CV comma နဲ့မှာထည့်မှရမယ်ဟုတ်ပြီနော်ဒီလို single code နဲ့เนาะဒီလို single code နဲ့ဒီလို back tag လေးနဲ့မတူပါဘူးเนาะနော်ရှေ့က back tag နောက်က single code topic လည်းမရဘူးเนาะနောက်ရှေ့က single code နောက်က back tag topic လည်းမရဘူးတူရှေ့မှာ back tag နဲ့ပိတ်ဖွင့်လာရင် back tag နဲ့ပြန်ပိတ်ပေးရတယ် single code နဲ့ဖွင့် single code နဲ့ပြန်ပိတ်ပေးရမယ်ဟုတ်ပြီနော် okay အဲ့တော့ဒီမှာ cut id ထည့်ပြီးဆိုရင်တို့ရောတိုက်တယ်plot တိုက်တယ်ဆိုမှကျွန်တော် database ကထွက်လာမယ် tempo sorry form လာမယ် tempo plot တိုက်တယ်အဲ့ပြီး order block order single code block orderအဲ့ပြီး date plot date single code plot date နော် image အဲ့ image ကပါလဲမနော်လာဒီကောင်မဲယူဒီကောင်မဲယူတူနှစ်ခုတူရမယ်ဒါလဲ
အတစ်တွင်လိုက်ဆိုဒီတန်ဖိုးထည့်ပေးမယ်အတစ်မတွင်ဘူးဆိုရင်တော့အဲ့ဒီအဟောင်းတန်ဖိုးထည့်ပေးလိုက်ဟုတ်ပြီနော်ကြိုက်တာသူပဲတူဒီနှစ်ခုတူရမယ်နော်အပေါ်တစ်ခုအဲ့တော့မှာ image နေရာမှာကျွန်တော်လာထည့်မယ် single quote ထဲမှာ control v dot image description အဲ့တော့ description နေရာမှာ dot description plot description okay plot description being stated plot statedဟုတ်ပြီနော်အဲ့တော့ comment ကောက်နေ view ကောက်နေကျွန်တော်တို့မလုပ်ဘူးနော်အဲ့တော့ comment ကောက်နေ view ကောက်နေကိုကျွန်တော်တို့ကအဲ့နှစ်ခုကိုဖြတ်ထားလိုက်နော်နောက်မှာအကုန်ဖြတ်ရမယ်နော်နောက်မှာ comma တွေကြံလို့မရဘူး comma တွေကြံနေဆိုတော့ query field query ရတက်လိမ့်မယ်နော်အဲ့တော့ status ဖြတ်ပြီးကျွန်တော်ဝယ် import မူတီမှာဖြတ် edit လုပ်ချင်တာလဲဆိုတော့ id ဆိုတဲ့ column နဲ့နော်ပြင်မဲ့ id နံပါတ်အဲ့ဒါ id နံပါတ်အပေါ်မှာရှိခံထားပြီးဒါဒီမှာ edit id ဆိုတဲ့ id နံပါတ်နဲ့အဲ့ဒါဘယ်ရလာလဲကျွန်တော်နှိပ်လိုက်တဲ့ pattern လေးနော် edit pattern လေးလာဟုတ်ပြီနော်အဲ့နှစ်ခုကို MySQL coordinate function နဲ့ချိန်တယ် coordinate ကိုချိန်မှာ edit လုပ်ပေးတယ်ပေါ့ဟုတ်ပြီနော်ဒါ edit လုပ်ပြီးဆိုတော့ကျွန်တော်တို့က higher location သုံးမယ်ပေါ့ဥမာ time map ရောက်သွားမယ် data slash form ရောက်သွားမယ်နော် table ကိုပြန်ရောက်သွားမယ်နော်အဲ့တော့ my higher location သုံးမယ် HCA dir header LOCA dir location higher location ဆိုမှာပဲ file ပြန်ညွှန်းလဲဆိုတော့ view block ပေါ့နော် bi တို့ view underscore png view block.php ဆိုတဲ့ file ကိုပြန်ညွှန်းတယ်ဟုတ်မယ်နော် okay အဲ့တော့ဒါ update လုပ်တဲ့အပိုင်းလေးအဲ့တော့ကျွန်တော်တစ်ချက် update လုပ်ကြည့်ရအောင်ဟုတ်ပါအဲ့တော့မှာ id number 3 edit လုပ်ဖို့ကျွန်တော်ရွေးထားတာနော် id number 3 edit လုပ်ဖို့တွေ့ရွေးထားတယ်အဲ့တော့ကျွန်တော်ဒီမှာဓာတ်ပုံအဟောင်းပဲထည့်ထားမယ်နော်အဲ့တော့ဒီမှာကျွန်တော် image folder ထဲမှာဓာတ်ပုံကလည်း၃ပုံပဲရှိတယ်အဟောင်းပဲထည့်ရွေးထားမယ်အဲ့တော့ဒီမှာနော်ဒီမှာကျွန်တော်တစ်ခုခုပြောင်းလိုက်မယ်ပေါ့အဲ့ဒါကိုပြောင်းလိုက်မယ်နော် health education edu CTI education health education ဆိုတဲ့ title လေးပဲပြောင်းလိုက်တယ်ကျွန်တော်ဘာမှမပြောင်းတော့ဟုတ်ပြီနော်တော့ edit လုပ်လိုက်တယ်ဟောဒီမှာတော့နော် require attribute သုံးလောက်လို့မှာဒါကိုတစ်ခုရွေးပြရမယ်လို့သူမေးလာတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် edit လုပ်တာဆိုတော့ကျွန်တော်ကဒါကိုပြင်ဆင်လဲပြင်မယ်မပြင်ဆင်လဲမပြင်ဘူးနော်အဲ့တော့ကျွန်တော်ကပါဖြုတ်ရမလဲဆိုတော့ image img တက်မှာ require attribute ဖြုတ်ပြရမယ်နော်အဲ့ဒါလေးပါနေတော့ဟုတ်လားအဲ့ဒါဖြုတ်မယ်ပြင်မှ refresh ပြန်လုပ်မယ် health education edu cati education ဆိုတဲ့ title လေးထည့်လိုက်တယ်အဲ့ဒီနေနော်မ health education ဆိုပြောင်းသွားပြီလား title လေးပြောင်းသွားပြီကျွန်တော်ဘာမှမပြောင်းဘူးဘာကြောင့်လဲဘာမှကျွန်တော်မပြောင်းထားလို့ရမယ်နော်ဓာတ်ပုံလေးဝင်လာတယ်ဓာတ်ပုံလေးအဟောင်းပြန်ထည့်ပြီးတယ်ဟုတ်ပြီနော်ဓာတ်ပုံလေးအဟောင်းပြန်ရှိတယ်ဟုတ်ပြီဒါကြရင်ကျွန်တော်ဓာတ်ပုံကိုပြောင်းမယ်အဲ့ဒီကောင် edit ဒီ id ဒီမှတ်ကိုပဲ edit ပြန်နေမယ်နော် edit နေမယ်အဲ့ဒီမှာကျွန်တော် technology ပေါ့ technology လို့ပြောင်းလိုက်မယ်နော် title category ကို technology လို့ပြောင်းလိုက်မယ်ပြီးတော့ဓာတ်ပုံပြောင်းမယ်ဓာတ်ပုံတို့ပုံပြောင်းမယ်ပေါ့နော်ဒီကောင်လေးထည့်လိုက်မယ်နော်ဓာတ်ပုံအသစ်ကျွန်တော်ပေါင်းထည့်လိုက်ပြီဒီကောင်လေးပြတ်သွားမယ် okay ပြီးတော့ဒီမှာ edit plot ဆိုတဲ့ pattern နေမယ်ဟုတ်လားဓာတ်ပုံအသစ်ဝင်လာပြီအဲ့တော့ database တွေလည်း database တွေမှာလည်းပြောင်းသွားလိုက်မယ်နော်ပြီးတော့ folder ထဲမှာလည်းဒီမှာဟုတ်ပြဿနာတစ်ခုရှိအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့သူကဘာလဲဓာတ်ပုံမဖြတ်ပေးတော့ဒီမှာ၄ပုံဖြစ်သွားတစ်ပုံတိုးလာတယ်ပြောချင်တာအဟောင်းသူမဖြတ်ပေးနိုင်ဘူးတဲ့အဲ့တော့ကျွန်တော်တို့မှန်သွားတဲ့အဆင့်တွေကဘာမှန်သွားလဲဒီမှာလိုက်နော် category id နံပါတ်လည်းပြောင်းသွားတယ်ဟုတ်လားဓာတ်ပုံလည်းပြောင်းသွားတယ် title လည်းပြောင်းသွားနိုင်တယ်ဒါပေမဲ့ဓာတ်ပုံအဟောင်းမဖြတ်ပေးနိုင်ဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ query မှာနည်းနည်းပြဿနာရှိတယ်အဲ့ဒါဘယ်နှမှာလဲဆိုဒီမှာ unlink နော် unlink မဖြစ်မလုပ်ပေးနိုင်အဲ့တော့ဘာကြောင့်လဲဆိုကျွန်တော်တို့ကဒီကနေပေါ့နော်ဒီ file တွေကနေအပြင်က img image ဆိုတဲ့ folder ကိုတော့ဖြတ်ချင်တာတော့ဖြတ်ရမှာလေနော်အဲ့တော့ကျွန်တော်တို့ဒီမှာဘာကြံခဲ့လဲဆိုကျွန်တော် dot slash ကြံခဲ့တယ်အပြင်ထွက်ပြီးတော့ဖြတ်ရမှာနော် image folder ရှိမှာ dot slash ကြံခဲ့တယ်အဲ့ဒါကြောင့်ဖြစ်ပါတယ်တော့ခုနဖယ်တဲ့ပုံလည်းမသိဘူးဟိုဒီတဲ့ပုံတယ်နော်ဟုတ်တယ်အာဘာသာပုံဒီတဲ့ပုံဖြစ်โอเคကျွန်တော်ဒီကောင်ဒုတိယပုံဖြတ်လိုက်မယ်ဒုတိယပုံ delete လုပ်လိုက်မယ် delete သုံးပုံပဲရှိရနော်အဲ့တော့မှတစ်ချက် refresh ပြန်လုပ်လိုက်မယ်โอเคသုံးပုံပဲရှိရ
ဟုတ်ပြီကျွန်တော် edit ပြန်လုပ်မယ်เนาะဒီ file ဒီကောင် edit ပြန်လုပ်မယ် edit ဆိုတဲ့ button လေးမယ်เนาะဓာတ်ပုံမှာကျွန်တော်ပြင်မယ်ဓာတ်ပုံ try file ဒီမှာဒီဓာတ်ပုံပြန်ရွေးပေးလိုက်မယ်เนาะဓာတ်ပုံပြန်ရွေးလိုက်မယ်ဟုတ်ပြီပြီးတော့ edit နေမယ်เนาะ okay ဓာတ်ပုံပြောင်းသွားပြီလားဓာတ်ပုံပြောင်းသွားပြီ database ထဲမှာလည်းဟောလာနှစ်ပုံရှိလဲသုံးပုံရှိတယ်ခုနလိုမျိုးမတိုးလာတော့ဘူးဘာကြောင့်လဲအသစ်ထည့်လိုက်တဲ့အချိန်မှာအဟောင်းဖြတ်ပြီးတယ်အသစ်ကိုပြန်မှ insert ထည့်ပြီးတယ်ဟုတ်ပြီနော်အဲခုနကျွန်တော်ဒါလေးကြံခဲ့လို့ပါရမယ်နော်အဲ့တော့ဒါက edit simple edit လေးပါနော်လွယ်ပါတယ်နော်မိတ်ဆွေတို့နော်အဲ့တော့ချက်လောက်စူးစမ်းပြီးလုပ်ကြည့်ကြပါဒီအဆင့်လေးတွေနော်ဒီအဆင့်လေးတွေနဲ့ဆက်နောက်ပိုင်းကျွန်တော်တစ်စိတ်ဝင်စားစရာကောင်းတဲ့ lesson လေးလုပ်ကြမယ် project လေးဖန်တီးကြမယ်ရမယ်နော်ဒီလိုနားမလည်ရှိမယ်ဆိုလဲကျွန်တော်ကိုဆက်သွယ်မေးမြန်းနိုင်ပါတယ်အကြံပြုဝေဖန်နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်